မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဧပြီလ19ရက်ကြာတာရင်းနေရဲ့ ဒီအသေးစိတ်ပရိုဂရမ်လို့ကျွန်တော်မသိဘူးဒါမလို့သွားစုပြောတဲ့အချိန်မှာအော့စ်ဖို့ဒ်မှာနှစ်စဉ်ကျင်းပနေတဲ့အစည်းအဝေးအဲ့ဒီအစည်းအဝေးတက်ဖို့အစီအစဉ်ရှိတယ်လို့ပြောတယ်တထောင်960ခုနှစ်နိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါက်အောင်ဆန်းစုကြည်ဟာအဲ့ဒီအချိန်ကအနေအကျေကျုံနဲ့ထင်းထင်းခံခဲ့ရတဲ့အတွက်နော်ဝေးနိုင်ငံနိုဘယ်ကော်မတီကပေးအပ်တဲ့ဆုကိုကိုယ်တိုင်လက်ခ
Nanga Nobel Institute Secret Language Breaker VOA go pyo bare. We are talking about the week 25th of June. But we have no exactly date. ဆွန်လ25ရက်နေ့သတင်းပတ်မှာတောင်ဆန်းစုကြည်ရောက်လာလိမ့်မယ်လို့မျှော်လင့်ပေမဲ့အတည်ပြုချက်အတိအကျတော့မရသေးတဲ့အကြောင်းအရင်ကလည်းတောင်ဆန်းစုကြည်ကိုဖိတ်ကြားထားခဲ့မှုတဲ့အကြောင်းနဲ့နိုဘယ်ဆုရှင်ရဲ့မိန့်ခွန်းကိုကြားရတော့မှာဖြစ်တဲ့အကြောင်းပြောဆိုသွားတာပါစီစဉ်ထားတဲ့အတိုင်းသွားပြစ်မယ်ဆိုရင်ဒီခီးစဉ်ဟာ1988ခုနှစ်ဒေါ်ဆန်းစုကြည်မြန်မာပြည်ပြန်ရောက်လာပြီးနောက်ပိုင်းနှစ်ပေါင်း24နှစ်အတွင်းပထမဆုံးအကြိမ်နိုင်ငံခြားထွက်မဲ့ခီးစဉ်တစ်ခုဖြစ်ပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့ကနော်ဝေးနိုင်ငံခြားရေးဝန်ကြီးနဲ့ဒေါ်ဆန်းစုကြည်တို့တယ်လီဖုန်းနဲ့စကားပြောဆိုတဲ့အချိန်မှာခီးစဉ်နဲ့ပတ်သက်လို့ဆွေးနွေးခဲ့တဲ့အကြောင်းလဲနော်ဝေးနိုင်ငံခြားရေးဝန်ကြီးဌာနက VOA ကိုပြောပါတယ်မြန်မာပြည်ရင်ပြုပြင်ပြောင်းလဲမှုတွေအရှိန်ပိုရလာဖို့အတွက် EU ဥရောပသမဂ္ဂဘက်ကပိုပြီးတက်တက်ကြွကြွပူးပေါင်းဆောင်ရွက်သွားမှာဖြစ်တဲ့အကြောင်း EU နိုင်ငံသားရေးမူဝါဒဆိုင်ရာအကြီးအကဲ Catherine Ashton ကအင်္ဂါနေ့ကပြင်သစ်နိုင်ငံ Strasbourg မြို့မှာရှိတဲ့ဥရောပပါလီမန်မှာပြောဆိုသွားပါတယ် Compared to the 2010 elections which were marred by massive fraud this represents huge progress These bare facts hardly do justice, Mr. President, to the importance of the occasion and the meaning it has. လူငယ်တွေ2010ပြည့်နှစ်ရွေးကောက်ပွဲတွေကနေစာရင်တိုးတက်မှုတွေအများအပြားတွေ့မြင်ရပြီးမြန်မာပြည်ရင်းအပြောင်းလဲတွေအထူးသဖြင့်မြန်မာဒီမိုကရေစီရေးကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့သမရဦးသိန်းစိန်တို့အကြားယုံကြည်မှုတည်ဆောက်နိုင်တဲ့အခြေအနေတွေတွေ့မြင်နေရပြီးလို့လဲ Catherine Ashton ကဆိုပါတယ်။ဥရောပသမ္မတရဲ့မြန်မာနိုင်ငံအပေါ်မူဝါဒပိုင်းဆိုင်ရာပြန်သုံးသပ်တဲ့အခါမှာဒေါအောင်ဆန်းစုကြည်နဲ့အာဏာပိုင်တွေအကြားပြန်လဲရင်ကြားစေရေးနိုင်ငံရေးအကျဉ်းသားတွေလွတ်မြောက်မှုကိစ္စနဲ့တိုင်းရင်းသားဒေသတွေမှာငြိမ်းချမ်းရေးကြိုးပမ်းမှုတွေကိုအဓိကထားပြီးသုံးသပ်သွားမယ်လို့ဆိုပါတယ်။လာမယ့် April 23ရက်နေ့ဥရောပနိုင်ငံသားရေးဝန်ကြီးတွေတွေ့ဆုံတဲ့အခါမြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေလျှော့ချရင်းနဲ့ပတ်သက်လို့ဆွေးနွေးကြမှာဖြစ်ပါတယ်။ EU နိုင်ငံသားရေးအကြီးအကဲ Catherine Ashton ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာလည်းမကြာခင်မြန်မာနိုင်ငံကိုတွားရောက်ဖို့စီစဉ်နေတဲ့အကြောင်းဥရောပသမဂ္ဂအရာရှိတွေကပြောဆိုပါတယ်ရှင်။ပြည်သူ့လွတ်တော်ကုစားပြုကော်မတီ CRPP ကိုနာမည်ရောဥတီချက်နဲ့လုပ်ငန်းတွေပါပြောင်းပြီးအသစ်ပြန်လည်ဖွဲ့စည်းဖို့ပြင်ဆင်နေတဲ့အကြောင်း CRPP ခေါင်းဆောင်တွေကပြောပါရယ်လက်ရှိမြန်မာနိုင်ငံရေးအခြေအနေအရ CRPP ဆိုတာရှိဖို့မလိုအပ်တော့ပေမဲ့နိုင်ငံရေးပါတီတွေစုစည်းပြီးပူးပေါင်းလှုပ်ဆောင်တာမျိုးကိုဆက်လုပ်သွားဖို့ရည်ရွယ်ချက်နဲ့ပြောင်းလဲဖွဲ့စည်းဖို့လုပ်နေတာဖြစ်တယ်လို့လည်းပြောပါရယ်1990ပြည်နှစ်ကပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲနောက်ပိုင်း1998ခုနှစ်စက်တင်ဘာလ16ရက်နေ့မှာပြည်သူ့လွတ်တော်ကုစားပြုကော်မတီ CRPP ကိုဖွဲ့စည်းခဲ့ကြတာပါ။ငကိုစောက်ဖွဲ့တို့ကပါခဲ့တဲ့နိုင်ငံရေးပါတီတွေထဲမှာတချို့ကလုံးဝမရှိတော့သလိုအများစုကအခုအချိန်မှာနိုင်ငံရေးပါတီအဖြစ်ပြန်ပြီးမှတ်ပုံတင်ထားဆဲမှတ်ပုံတင်ဖို့လုပ်နေကြဆဲဖြစ်ပါတယ်။ဒီကိစ္စတွေအားလုံးပြည့်စည်သွားပြီးအမည်သည့်နဲ့ဥတီချက်လုပ်ငန်းစဉ်အသစ်တွေအားလုံးချမှတ်ပြီးချိန်မှာတခြားနိုင်ငံရေးပါတီတွေပူးပေါင်းပါဝင်နိုင်ရေးကိုလည်းလမ်းဖွင့်ပေးသွားမှာဖြစ်တဲ့အကြောင်း CRPP အတွင်းရေးမှူးဦးရဲတအောင်က VOA ကိုပြောပါတယ်
North Korea Nanganga, Dongji, nuclear lenders, Santa Pakwemude, Melopo, American Birazum, Yashi Tare, the Bodu Nijaku, Lainaziam, Loro, Wulu, Pure Lai Dajau, IEE, Nanganga, Nimu Swain Agency in Nene, Throat Gozle Fuego, North Korea will sell her drum, Hope, Wulu, Inganiga, Jinia like Barre. North Korea will Gozle Fue, sell her yet, IEE Becker, much larder, Sabi, says that he Nangerava. Yakuriaga threw a yearly loo and did a sana ye carrigo, American Biran Zuga, a pit or a dway, i.e. Kuzle Puel, Hajakin Pime, a seasonal, chatting like the Jang Tina Dorava. Yakuria, Maomine, Domian Pilumu, Losang Gaby, American Biran Zupeka, Sana Yaka, Akuni, Yasimo, Sompia Kerava. Domian Pilu Kerane Patebi, Kula Tamagaga, Pitin, Wibangera Wule, Yakuria Beka, Lemakambe, Pechali Pare, Molly with us, Setway, Juru Pare. အာကာတာရဲ့လွတ်တင်မဲ့ဒုံညံတစည်းကိုနောက်ထပ်ပြစ်လုံအုံးမှာဖြစ်ပြီးတော့လက်တုပ်ပြန်သွားမယ်လို့လည်းမြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးဌာနကပြောဆိုနေပါတယ်ရှင်အာဖဂန်လုံခြုံရေးနဲ့ပတ်သက်လို့ကုန်ကြမ်းစည်းဒီအများပြရှိနိုင်ပေမဲ့လည်းတောင်ကျမ်းသူတွေရဲ့လက်ထက်မှာတော့ထားကမ်းမှာမဟုတ်တဲ့အကြောင်းနေတိုးမဟာမိတ်အဖွဲ့ကပြောဆိုပါတယ် 2021年8月18日，美国边防军呢，内多马哈梅特派员和松皮塔巴勒，他们呢，内多马哈梅特派员的亚马阿富汗龙江一特派员和看看妈妈阿萨托查查盖梅苏比，内多特派员专业部长安德斯福格斯曼森啊，门内个表述说的，阿富汗特派员和龙江一特派员的乱标配合的，前些日个咯，穆拉个打马他的单，没标来乌鲁图个表述说的。 အာဖဂန်နစ္စတန်မှာကြာနေသေးတဲ့တိုက်ခိုက်ရေးတပ်ဖွဲ့ဝင်တသိန်း၃000ကိုပြန်ရုပ်သိမ်းဖို့အတွက်အပြစ်အစီအစဉ်တွေချမှတ်ရေးဘယ်ဂျီယံနိုင်ငံဘရပ်ဆဲလ်စ်မြို့မှာနေတိုးမဟာမိတ်ခေါင်းဆောင်တွေဆွေးနွေးနေကြတာပါဒီအစည်းအဝေးကိုအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဟီလာရီကလင်တန်နဲ့အမေရိကန်ကာကွယ်ရေးဝန်ကြီးလီယွန်ပန်နက်တာတို့လည်းတက်ရောက်နေကြပါတယ်၂၀၁၄ခုနှစ်နေတိ
ပြည်ခတ်ရစေးသဘောတူညီချက်ပြတ်ပြားပြီးအစိုးရတပ်ဖွဲ့တွေကအတိုက်ခံတွေခြေကုပ်ယူထားတဲ့နေရာတွေစီကိုတပ်ဖြန့်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ တမရပရှာအလာဆတ်ကိုတစ္ဆာခံတဲ့အစိုးရတပ်တွေဟာလက်နေကြီးတွေနဲ့အတာစီးကနေပြစ်ခတ်တိုက်ခိုက်နေတဲ့အကြောင်းဗြိတိန်ခြေဆိုင်စီးရီးယားလူခွင့်ရေးစောင့်ကြည့်တဲ့အဖွဲ့ကပြောပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်အင်္ဂါနေ့ကပြည်သူ22ဦးထဲမှနေအသက်ဆုံးရှုံးခဲ့ရတယ်လို့စီးရီးယားနိုင်ငံတွေကတက်ကြွလှုပ်ရှားသူတွေရဲ့ဒဏ်ရာရသေဆုံးသူစီးရင်တွေကိုမှတ်တမ်းပြုစုနေတဲ့အတိုက်ခံအ
ညဉ့်ညံ့ရေးတန်တမန်ကြီးကုလသမဂ္ဂဒွေးမှုချုပ်ဂျုံဟောင်းကော်ဖီအာနန်ကဂျာဝင်စစ်စပ်ပြီးအပြစ်ခတ်ရက်စဲရေးသဘောတူညီချက်ကိုချမှတ်ထားတာပါဒီအပြစ်ရဲ့အခြေအနေတွေကိုလေ့လာအကဲဖြတ်ဖို့ဒီတစ်ပတ်ထဲမှာပဲအဖွဲ့ဝင်6ဦးပါအဖွဲ့တစ်ဖွဲ့ကုလသမဂ္ဂကစီးရွားနိုင်ငံကိုဆင်းလွတ်လိုက်တဲ့အချိန်မှာပဲတိုက်ပွဲတွေကပိုပြီးပြင်းထန်စွာဖြစ်ပွားနေတာပါ ဤနိုင်ငံမှာ လာမယ့်လာမှာ ကျင်းပမယ် သမရ ရွေးကောက်ပွဲမှာ ပါဝင် ရှင်ပြိုင်မဲ့ ကိုယ်စားလှယ်လောင်း 10 ယောက်ကို အရေးချိမပြည့်မီဘူး ဆိုပြီးတော့ ရွေးကောက်ပွဲကော်မရှင်က ပယ်ချလိုက်ပါတယ် စနေနေ့က ရွေးကောက်ပွဲကော်မရှင်က ပယ်ချလိုက်တဲ့ ကိုယ်စားလှယ်လောင်းနေထဲမှာ အစ္စလာမ်ရဲ့ လှုပ်ရှားမှု အဖွဲ့က ထင်ရှားတဲ့သူ 4 ယောက်နဲ့ ယာရုက ဖယ်ရှားခံလိုက်ရတဲ့ သမရ ဟောင်း ဟော့စနေ မူဘာရက် ရဲ့ ထောက်လှမ်းရေး အကြီးအကဲ ဟောင်း တွေ လည်း ပါဝင်ပါတယ် ဒီလို ရွေးကောက်ပွဲကော်မရှင်က ပယ်ရာ ခံခဲ့ရသူ 3 ယောက်က ကော်မရှင်ကို အတနာခံစာ တင်သွင်းခဲ့ပေမဲ့ ဒီ အတနာခံစာကို လည်း ကော်မရှင်က မနေ့က ထပ်မံ ပယ်ချခဲ့ပြန်ပါတယ် သမရ ရွေးကောက်ပွဲမှာ ရှင်ပြန်မဲ့ သူတွေကို အစ္စလာမ်ရဲ့ လှုပ်ရှားမှု အဖွဲ့က ကြောတောင် နောက်ခံ ပေးထားပါတယ် ဒီ အဖွဲ့ရဲ့ Muslim Brotherhood Party အကြီးအကဲ Mohammed Morsi ကိုတော့ ရွေးကောက်ပွဲကော်မရှင်က သမရ ရွေးကောက်ပွဲမှာ ရှင်ပြန်ခွင့် ပေးထားပါတယ် American တန်းကျွယ်တထေကြီး Warren Buffett ကသူ့ရဲ့စီးကျိတ်ကင်ဆာရောဂါဖြစ်ခါစအခြေအနေနဲ့ပတ်သက်ပြီးကြေညာလိုက်ပါတယ်။ Berkshire Hathaway American ယင်းနှိမ့်မြုပ်နှံမှုကုမ္ပဏီရဲ့အလုပ်မှုဆောင်အရာရှိချုပ်အသက် 82 နှစ်အရွယ်ရှိတန်းကျွယ်တထေကြီး Warren Buffett ကအဆင့်ရှင်တွေကိုစာရေးသားပြီးယောဂအခြေအနေကိုအကြောင်းကြားလိုက်တာပါ။သူ့ရဲ့ယောဂဟာအသက်အန္တရာယ်အတွက်စိုးရိမ်စရာမရှိသလိုအရင်ဆုတ်ယုတ်တာလည်းမဖြစ်တဲ့အကြောင်းရှင်းလင်းရေးသားလိုက်တာဖြစ်ပါတယ်။ Warren Buffett ဟာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်အယောက်20ထဲမှာပါဝင်တယ်လို့ Forbes Magazine နဲ့ Bloomberg စီးပွားရေးသတင်းဌာနကမှတ်တမ်းတင်ထားပါတယ်။ Mr. Buffett ဟာဒေါ်လာတန်းပေါင်း
ဒီကောင်၄တောင်ချမ်းသာသူဖြစ်ပါတယ်ဝါရန်ဘက်ဖက်ကသူ့ပေးဆောင်ရတဲ့ဝင်ငွေကိုနှုံးထားဟာသူ့ရဲ့အတွင်းမှုပေးရတဲ့အခွင့်အရေးတွေနည်းနေတဲ့အတွက်မတရားဘူးလို့ပြောခဲ့ပြီးပါတယ် ဒါကြောင့်အမေရိကန်သမ္မတဘရက်အိုဘားမားကတန်းကျွေတဲ့ထေးတွေပေါ်ဝင်ငွေကို30ရာခိုင်နှုန်းအထိတိုးကောက်ဖို့အဆိုပြုလိုက်ပြီးအဲ့ဒီနီးဥပဒေကိုဘတ်ဖက်လူရဲလို့အများကခေါ်ကြတာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ကမ်းခြေနားက၅ဖက်နဲ့ပိုက်ကြိုးဝိုင်းထဲမှာပိတ်မိနေတဲ့ဝေလာငါးကြီးတစ်ကောင်လွတ်မြောက်ရေးအတွက်တပေါင်းပအဝင်ချင်းထင်းထင်းရေးဝန်ထမ
ဒီကနေ့ကတော့ဒီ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 နေ့ကတော့
Nangaga Panayi Posine, Nimanang, Titu Sassan and Yama, Lalari in a single movie, so the council in a Sunu Tajare Time, Nimanang and Siwai Tutame, Lalari, Shinirao, Yogajadrobe, Nimanang and Po, Yinsayame, single movie, Miamia Shinirao, Piodavare, Sunu Jadurima, Nimasiwai Chinidu, Nika Sanchi Kanide, Australian and Macquarie Tekuga, Siwai Pinashi, Pamaka, Shantanegaro, Nimanang, Siwaima, Chigan Chaja, Puin, Pianlezia, Shinire, so be don't tap your Sutuaba. I think the main priority is to have a look at all the rules and regulations in the country. Many of them are way better in their own state of mind. And what we need to do is to have a look at all the rules. So people can invest with a sense of security. They can invest with a sense of security. Some of them don't require much money. They don't require much money. They don't require much money. And it actually affects institutions. That's what we're talking about. ดงในซวยดีดอมะตะหลออุมาบาชรุบโยนี่ดากะอสุยากะนี่อกုံช่อลุนีดาริกูชะพูบาดีนีโนเพลวอกรอชะตัมฮาวส์ซีเมียยาจิมากะดามุตะสะยานังเงินกะปันนายผ่วยซีริกาตาวันชิปกุริกูรอกูกาพอปะกวนมะยาบาวซะซุนิรีเนชิบีเมมานังเงินเนอะเซ็บเป็ดทาเรกะบาบันไอเอ็มเอฟอาเซียนพุนบิวยิปันเอดีบิโรลุนังเงินกะปันนายผ่วยซีริปิกะเรนิกะซาลุเมมาอานามัยเน ပြန်လဲလှုပ်ဆောင်လာတာပါဒါပေမဲ့လည်းဒီလိုတိုင်မင်းနှုတ်ရမှာတက်ဆိုင်ရလူမှုတာဝန်ကလူပုဂ္ဂိုလ်တွေကိုကြည်ကြည်ပြင်းပြင်းထည့်သွင်းသွားဖို့လိုမယ်ဆိုပြီးတော့လည်းနှင်းနှောပြလဲဝဲမှာတက်ရောက်လာသူတွေကထောက်ပြခဲ့ကြတာပါအမ်အက်ဖ်တာဝန်ရှိသူကတော့ဧပြီလ၃၀မှာနိုင်ငံခြားငွေလဲနှုန်းပြောင်းလဲလိုက်တာရေးကြည့်တဲ့ခြေလှမ်းတစ်ရပ်ဖြစ်ပေမဲ့ကန့်သက်ထိန်းချုပ်မှုတွေလည်
phwe de kaba ban ni a sha phwe myo ye ban ni ya win la me so yin tu ro ga le tu ro la de a chain ma ngwe dou ji pai la bi lo ma jama lo pi tu de o ye rwin yu yu mla ye rwin tu mla la ho myang phaw mla chaung saung mla so ra myo ma hou be ne jama lo pi tu de lo jin ne phwe myo ye so ra ba le so ra o pi tu si ya mhan kan ne atan cha bo twet lan phwin be ya me ban nai long ngan ma khya cha de ban long ngan ni go lat khwin pi daw bo lo wa pi me le a yin ga pyu kwe mu ri chaung ya bu de a twet chaung ni shi ra mu thri tha bo le lo lai me so bi imf ya shi ga pyo daw ba le so nwe tu ri a long ga lo mu wa ra ye ya chamat tu ri a ni ne u sa pe account the po ya ma ri go song phyat nai mu wa myanmar nang nge si wa yi tu tet pho twet ke a khya cha lai me so bi tin yin tin jut the pyo so ke ja da ba myanmar nang nge ma nang nge yi pyaung lai ne tu si wa yi phun pyo tu tet la me a la la ri ja pi pa ga yin ni myung nam mu ri le po win la me a chi ni ri shi ni ba de da mai de chain ne ma be di lo nang nge nya yin ni myung nam mu ri ja de sa gan lu mu taiwan ne taba pa win chi thi ga pye si mu ri ma phya ya li yaung le si men saung hyo taw bo lo lai me lo nang nge ga ban na yi phwe si ga pokku ri pa win ne su nu bwe twin pyo su twa ja la le phit ba de kham ya a nau nai gan lue ye myanmar nai gan a paw pai so a ye yu mu ti chu yau thing la de a twet myanmar nai gan ye si wa ye to tet me a la la ri paw la bi si wa ye a khwin lan gaung ri paw ya la li me lu myo le ni ja ba de di lo si wa ye a la la gaung ri paw la ni de a chain ne ma be myanmar nai gan a dwin ma le zei kwe si wa ye snit ne a nyi pyaung le bu lu a chet dwi shi ni de lu pyo so we ba mu ri shi ba de ko ro ni jing ga tin pya ba me shin လက်ရှိမြန်မာနိုင်ငံရဲ့စီးပွားရေးမှာတော့အစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့နှိစမ်းမှုရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေသာလုပ်ပိုင်ခွင့်အပြည့်အဝရထားပြီးစီးပွားရေးအတွက်ပြည်သူတွေကိုလုံခြုံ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 ရေးအတွက်ပြည်သူတွေကိုလုံ
ီးစီးပွားရေးလောကကိုချုပ်ကင်ထားနေစေပါ
Siwai Lungan Lukaindu Miyazugale Inchan Mi Ka Sare Zigwet Dwima Kaladu Yini Nyungna Mudi Luni Jare Atwe Wisu Sajo Weyude Zigwet Maro Ane Nise Belu Myuda Luto Kudre Dr. Myanyana Suga Tungta Pyosu Vare Miri Zigasare No Yamane Ngaye Miri Zigaria New York Tech Down Myanire Myanire Los Angeles Down Myanire ໂຕໂຍນະບຄົນຍင်းຊິນລູຍາແດອະນີຄາລາຊິຫນີແດຍະມານແດງມານໍກ້າດີໂຫກະພາມາບລູມາບໍ່ຊິແດຊິນົ້ນນີ້ແດຊິຫນີແດເອີ້ລໍດາແດລູດີແຮໂຫວ່າບໍ່ໂຫອຶດຄໍຢູ່ຊາແນແດໄສມາເລີຍດາພຽງແລະຊິຊິວາຍລົງງານຊິນດ້ວຍອະນີແດອະຄົນຕຶ້ງຊໍຫມູ່ດ້ວຍແດຊາຊາຫມູ່ດ້ວຍກະແລຊິຫນີແດອະດ້ວຍນາຍງານດາດ້ວຍອະນີແດແລປິ່ວປຽງແລຕິນແດລູ Dr. Myanyana Suga Biovare, a good chamber, Australia Nanga Bawin, American and Nanga the Chugale, Nimaninga Bo, CY, Piso Tara Rigo, PMP, Lampuin, Pile Babi, Taja, Edelu Nanga, Giri Siga, CY, Yeni Myuna Murigale, Nimaninga Sigo, Anine, Myansu de Lube, Winyau, Lajaroma, Pipare, Taja, No Nanga Riga, Nimanangu, Kontu, Mune, Yeni Myuna Mu, Pula Yama, Nanganya, Yeni Myuna Musanya, Uri Dri, Pien, Tavava Pawinjin, Ting the Yene, Luda, Yemi Kawai Sanya, Uri Drigule, Pinya Shinrinet, Du, Yi Swe Dimi Pichang, Majami Luto Rema, Tavava Pawinjin, Ting the Yisanya, Uri Mujanri, Tintu Melu, Jani Are, Wenda Mijang, the way Yena Sekango, Sindazai, Lila, Sanji Nigere, the way Pumu Tute, a Tingo, Usa Nidu, Uzo Uga, Yovale. ဒီကတော့ဥပဒေပညာရှင်တွေနောက်ဒီကိုရေးကြီးတာကျွန်တော်တို့ဘဝပတ်ဝန်းကျင်ထင်းသိမ်းရေးပညာရှင်တွေပေါ့နော်ဘဝပတ်ဝန်းကျင်ထင်းသိမ်းရေးဆိုတာလည်းသူကကဏ္ဍမျိုးစုံမှာစက်မှုလုပ်ငန်းတွေရှိတယ်နောက်ဒါနဲ့တရိစ္ဆာန်တွေရှိတယ်နောက်ကျွန်တော်ဝါတာမန်နေဂျ်မန့်ရှိတယ်ဆိုတော့ဒီကဏ္ဍကောင်းဆုံးကကျွန်တော်ဒါဘဝပတ်ဝန်းကျင်ဆိုလို့ခြုံပြီးပြောရမယ်ကျွန်တော်တို့ရဲ့
ဒါပြင်မြန်မာနိုင်ငံရဲ့တဘာဝတန်ရာစာတတွေဟာပြည်နယ်တွေမှာအများဆုံးရှိနေပြီးယင်းဤမြောက်နံသူတွေကလည်းပြည်နယ်တွေကိုအဓိကထားစိတ်ဝင်စားကြတဲ့အတွက်ပြည်နယ်ကဒေသခံတွေအတွက်လူသားအရင်းအမြစ်ကိုအကာအကွယ်ပေးတဲ့ဥပဒေမျိုးရေးဆွဲတဲ့နယ်လို့တဝဲတိုင်းသားလူငယ်တူကပြောပါတယ်ဒီဒေသကိုကူစားပြီးတော့သူတို့ရဲ့ဒေသဆိုင်ရာအခွင့်အရေးပါပဲ ချုပ်ဖို့ခံရတယ်သူတို့အင်ဒီဂျင်းစ်ရဲ့ဘယ်လိုချုပ်ဖို့ခံရတယ်သူတို့ဟျူမန်ရဲ့ဘယ်လိုချုပ်ဖို့ခံရတယ်သူတို့ဟျူမန်ရဲ့ဘယ်လိုချုပ်ဖို့ခံရတယ်ဆိုတော့အဆက်စမန်လေးပါထပ်ပြီးတော့လုပ်ပေးနိုင်ဆိုရင်ကျွန်တော်တို့ဒီတိုက်ဖြတ်လုပ်ပေါ့ကအရန်ကိုကျူဆိုပါတယ်လို့မြန်မာနိုင်ငံမှာတကယ်ဈေးကွက်စီးပွားရေးစနစ်နဲ့အညီပြောင်းလဲတိုးတက်ဖို့အတွက်လိုအပ်ချက်တွေ
ပြည်ထောင်စုနှစ်ခုနှစ်အိုလံပစ်အားကစားပြိုင်ပွဲကြီးဆင်နွှဲဖို့ရပ်ပောင်းတရာလောက်ပဲလိုပါတော့တယ်။ကမ္ဘာတဝန်းကတန်းတဲ့ချီတဲ့အားကစားဝါဒနာရှင်တွေကဒီအိုလံပစ်အားကစားပြိုင်ပွဲကြီးကိုကြီးစုအားပေးကြဖို့ပြင်ဆင်နေကြချိန်မှာပြိုင်ပွဲဝင်ကြမယ့်အားကစားသမားတွေကလည်းအရေးချင်းပြည့်မီရေးစူးစမ်းနေကြဆဲဖြစ်ပါတယ်။လန်ဒန်မြို့ကြီးကရောအိုလံပစ်ပွဲတော်ကြီးကိုအင်ရှင်ဖြစ်လက်
Korea, the Olympic Boroji, Jimbae, Sindin Pimapi, Natan Senecune, Olympic Agazabia, and Weji, Okata, Natakuan Olympic Sureze Sushin, Sebastian Koga, Akulu, Shimbiabare. It signifies, first of all, still an extraordinary amount of work. They go Nigala Babi, a tree to Losiari, Yaji Januari, Yabondi Asura, the Choluri, Dredo, a Chainsini, the Dedo, Yusaru Yabare, Ponani, Chowni, Lini, Sadapin, Join, or Hoda Wabia. Olympic Boro, Chimbame, Agaza Guinigara, Salo, Pisis Dabime, now so Agaza Pisigri, Tassimone, Piroga Pisidi, Tetumbo, Jamade, Sabinpian Guinimale, Pitain Sabin Championiga, let to it, Legend Jababi, Lana and Shibanga, Olympic Yare Macababu, Paliman Lutonaga, Beach Kanji, Bolivoguingale, Pompo Nibabi, Adi Agaza Bore, Chimbayam and Yarigo, Toya, Chishugere, Nanganaga Olympic Com, the Ogata, Jack Rockaro, 2 year Timmy Jacko, Akulu Piovare. We are happy international. Along with Chongjime Suino, General Nanganaga Olympic Committee to Wantaziaba,
ကျေးဇူးလည်းအများကြီးတင်ပါတယ်အခုလိုချီကျူးလိုက်ပေမဲ့မကျေနပ်တဲ့အတန်းတွေလည်းကြားနေရပါတယ်လန်ဒန်ရဲ့ဟီထရိုလေဆိပ်လူမှုကြည့်ကြရေးခန်းမမှာလူတွေကနှစ်နာရီလောက်ကြာအောင်တန်းစီဆောင်ရလို့မကျေမနပ်ဒေါသထွက်နေကြပုံတွေအင်တာနက်ပေါ်မှာတင်ခဲ့ကြပါတယ်အိုလံပစ်ပွဲလာကြည့်ကြမဲ့ခီးတဲ့တဲ့အနေနဲ့လင်းရင်ပေါ်မှာအကြာကြီးဆောင်ရတာမျိုးဒါမှမဟုတ်လူဝင်မှုအတွက်တန်းစီရတာမျိုးတွေနဲ့ရင်ဆိုင်ရလိမ့်မယ်လို့ပါလီမန်စီကံထင်သင်ရေးကော်မတီကတတိပေးထားပါတယ်။ဒါပေမဲ့အစိုးရဘက်ကတော့ဒါတွေအားလုံးပြေလည်အောင်အဆင့်အင့်ပြင်ဆင်ထားပြီလို့ဆိုပါတယ်။လုံခြုံရေးအတွက်လည်းစိုးရိမ်စရာကရှိနေပါသေးတယ်။ပြည်တွင်းကာကွယ်ရေးဝန်ကြီးဌာနကနေအားကစားပွဲတော်လုံခြုံရေးအတွက်နောက်ထပ်စစ်သည် 13,500 ဆီလွတ်ဖို့ရှိပါတယ်။စုစုပေါင်းလုံခြုံရေးတပ်ဖွဲ့ဝင်အင်အား23,800တာဝန်ချပေးထားမှာဖြစ်ပါတယ်။လုံခြုံရေးအတွက်ရန်ပုံငွေဒေါ်လာ882တန်းသုံးဆွဲဖို့ရထားတာပါ။ဒီလိုအွန်လိုင်းဖြစ်ပွဲတော်ကြီးချောချောမွေ့မွေ့ကျင်းပပြီးစီမှပြီးစီပါမလားလို့အဖြေသိရဖို့ရက်ပေါင်း100လောက်ပဲကြာမှာတော့တယ်။လန်ဒန်မြို့ကြီးအတွက်ပြိုင်ပွဲဝင်ကြမယ်အားကစားမောင်မယ်တွေနဲ့ဒီအွန်လိုင်းဖြစ်ပွဲတော်ကြီးကိုလာရောက်မယ်ရွှေပဲလာပြိတ္တာအတွက်ကတော့ရက်100ကိုလက်ချိုးရေးတွက်နေကြပြီဖြစ်ကြောင်းပါခင်ဗျာ။အမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်တဝိုက်မှာရှိတဲ့မေရီလန်းပြည်နယ်၊ဗာဂျီးနီးယားပြည်နယ်နဲ့ဒီစီမှာအခြေချနေထိုင်ကြတဲ့မြန်မာမိသားစုတွေကသူတို့ရဲ့ကလေးတွေကိုမြန်မာဘာသာစကားမြန်မာစာပေမပြောက်ပြက်အောင်ထိမ့်သိမ့်တဲ့အနေနဲ့မြန်မာစာကျောင်းလေးတစ်ကျောင်းကိုတည်ထောင်ဖွင့်လှစ်ထားပါတယ်။ကျောင်းကလေးကိုတပြေညိုလို့နာမည်ပေးထားပြီးအခုဆိုရင်ကျောင်းရဲ့တက်တန်းကတစ်နှစ်ပြည့်တော်မှာဖြစ်ပါတယ်။အဲ့ဒီတပြေညိုကျောင်းကလေးကိုသွားပြီးလေ့လာကြရအောင်ပါရှင်။ဒီကျောင်းကို Maryland ပြည်နယ် Rockville မြို့နယ်ထဲကမူလာရန်ကျောင်းလေးတစ်ကျောင်းရဲ့မုံစားခန့်မကိုလစားပေးငှားရမ်းပြီးဖွင့်လှစ်ထားတာဖြစ်ပါတယ်။မိဘတွေကစုပေါင်းငွေကြေးစိုက်ထုတ်ပြီးတော့ကျောင်းကန်းငှားပေးထားတာဖြစ်ပါတယ်။ကျောင်းဦးအဖြစ်စေတနာဝန်ထမ်းတာဝန်ယူတင် जा ပေးနေသူကတော့အထူးမိတ်ဆက်ပေးဖို့မလိုတဲ့ကျမတို့ရဲ့ဝိုင်းတော်သူစာရေးဆရာမငင်းငိမ့်ပါ။ဒီ American မှာမွေးတဲ့ကလေးတွေအပါအဝင်မြန်မာပြည်မှာမွေးခဲ့ပေမဲ့လည်း American မှာကြီးတဲ့ကလေးတွေအတွက်ကိုယ့်ရဲ့မိခင်ဘာသာစကားဖြစ်တဲ့မြန်မာစကားမပြောက်ပြက်သွားအောင်မြန်မာလူမျိုးမြန်မာစာနဲ့ရေးတဲ့ဖတ်တတ်အောင်နောက်ပြီးတော့တနည်းအားဖြင့်ပြောရရင်တော့ကျမတို့နောက်ပိုင်းမှာဒီမြန်မာအတိုင်းဝိုင်းထဲမှာပြန်ပြီးတော့မှတို့ရဲ့အသိတွေတို့ရဲ့ပညာတွေကိုပြန်ပြီးတော့ပို့ချတဲ့အခါမှာလွယ်ကူရအောင်ဆိုပြီးတော့လိုအပ်ချက်တစ်ခုနေနေရောကျမတို့ဒီမြန်မာစာကျောင်းလေးကိုဖွင့်ပြတာပါစနေနေ့တိုင်းပေါ့နော်နေ့တိုင်းတနေ့ကိုကျမတို့2နာရီခွဲနဲ့3နာရီကြာမှအချိန်ပေးပြီးတော့မှဒီကျောင်းလေးကိုကျမတို့ဖွင့်နေပါတယ်ဒီကလေးတွေထဲမှာအရင်ကမြန်မာလိုတလုံးမှမပြောတတ်တဲ့ကလေးတွေလည်းပါပေမဲ့အခုတော့သူတို့တွေမြန်မာစကားကိုပြောရဲဆိုရဲရှိလာကြပါပြီ။ဒါကလေးတော့ဘာလို့လဲ။အားလုံးကအားလုံးပါ။အားလုံးပါ။တပြေးညိုကျောင်းရဲ့လက်ထောက်ဆရာမတစ်ယောက်ဖြစ်တဲ့မတ်အေးသိမ့်ကြီးကျော်နဲ့လည်းမိတ်ဆက်ပေးပါအောင်မရှင်။ဒီတပြေညိုကျောင်းမှာဆလာတင်တဲ့ရည်ရွယ်ချက်ကလေးကတော့ဒီ American ပြည်အောင်စုမှာရောက်နေတော့ပေါ့လေဒီမှာရှိတဲ့ဗမာကလေးတွေကိုကိုယ့်ရဲ့ဗမာစာဗမာစကားပြီးတော့ဗမာပြည်ရဲ့ဟိုဗဟုသုတလေးတွေသူတို့ကိုသိစေခြင်းနဲ့ဒါသူတို့သိရမယ့်အချက်တွေလည်းဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျမဒီကိုသူတို့ကိုအဲ့လိုဗမာစကားဗမာစာတက်စေခြင်းနဲ့ရည်ရွယ်ချက်လေးနဲ့ဆလာတင်တာပါဒီတပြေညိုအကြောင်းကမြန်မာစာကိုမြန်မာပြည်ကအကြောင်းတွေမှာပြတ်ထန်းတဲ့တငယ်တန်းတင်မုံကြီးဖတ်စာကိုပဲအသုံးပြုနေတာပါမြန်မာနိုင်ငံရဲ့ပညာရေးမှာတင်ယိုးညွန့်နှံ့တွေသင်ခန်းစာတွေကအဆင်ပြေပါတယ်ဒါပေမဲ့တင်ကြားနည်းမှာသာလိုအပ်နေတာပါလို့ဒေါ်မီငင်းကပြောပါတယ်တပြေညိုအကြောင်းမှာတော့တင်ကြားနည်းကိုအမေရိကန်ကျောင်းတွေကတင်ကြားနည်းကိုနမူနာယူပြီးတင်ကြားပေးနေတာဖြစ်တယ်လို့အမေရိကန်ပြည်ထောင်စုမှာပညာရေးဆိုင်ရာဘာသာရပ်နဲ့ဖွဲ့ရထားတဲ့လက်ထောက်ဆရာဦးစောစောကပြောပြပါတယ်ဒီမှာရှိတဲ့ကလေးတွေသူတို့တင်ကြားရေးပိုင်းဆိုင်ရာမှာစိတ်ဝင်စားအောင်လို့ကျွန်တော်တို့ကဗမာပြည်မှာတော့ဟိုနှုတ်တိုက်တင်တာနဲ့ဆိုင်ကျွန်တော်တို့ကသူတို့အတွေးခေါ်လေးတွေလည်းပါလာအောင်နောက်ခါသူတို့ဒီမှာတုံးတယ်ကျွန်တော်တို့ဒီနည်းပညာပိုင်းဆိုင်ပေါ့ကျွန်တော်တို့ကွန်ပျူတာတွေတုံးတယ် slide show တွေတုံးတယ်เนาะအဲ့လိုပုံစံမျိုးပုံရုပ်ပုံကားချက်တွေနဲ့ကျွန်တော်တို့ကသင်တယ်နောက်ပြီးတော့ကလေးတွေကျွန်တော်တို့တောက်လျှောက်မိခွန်းနေမိတယ်နားမလဲဆိုရင်နားမလဲအောင်ပြောတယ်သူတို့လက်မခံဆိုရင်လက်မခံအောင်ပြောတယ်ဆိုတော့အဲ့ဒါမျိုးကိုကျွန်တော်တို့ကဟိုဆက်ဆက်လို့ရအောင်ကျွန်တော်အဲ့ဒီအဲ့ဒါတွေကိုကျွန်တော်တို့ကအဲ့လိုပုံစံနဲ့သင်ရတယ်
အဲ့ဒီတပြေညိုចောင်းမှာចောင်းသားចောင်းသူအယောက်40ကျော်ရှိပြီးအရေးအဖက်ပြောနေတငယ်ရန်ဖတ်စာကိုပဲအဆင့်ခွဲပြီးအုပ်စုလေးစုခွဲပြီးတင် ဆက်လက်ပြီးသတင်းကျဉ်းချုပ်ကိုကြည့်ညာပါမယ်ရှင်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ဟာလာမယ့်ဇွန်လထဲမှာနော်ဝေနဲ့ဗြိတိန်နိုင်ငံကိုသွားဖို့စီစဉ်နေတဲ့အကြောင်းအန်အေဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြောပါတယ်။ဇွန်လ29ရက်နေ့သတင်းပတ်မှာဒေါက်ဆန်းစုကြည်ရောက်လာလိမ့်မယ်လို့မျှော်လင့်ပေမဲ့အတည်ပြုချက်အတိအကျတော့မရသေးတဲ့အကြောင်းအရင်ကလည်းဒေါက်ဆန
ဒီခီးစဉ်ဟာ1988ခုနှစ်ဒေါအောင်ဆန်းစုကြည်မြန်မာပြည်ကိုရောက်လာပြီးနောက်ပိုင်းနှစ်ပေါင်း24နှစ်အတွင်းမှာပထမဆုံးအကြိမ်နိုင်ငံခြားထွက်မဲ့ခီးစဉ်တစ်ခုဖြစ်ပါတယ်။ မြန်မာပြည်ရင်းပြည်ပြောင်းလဲမှုတွေအချိန်ပိုရလာဖို့အတွက်EU ဥရောပသမဂ္ဂဘက်ကပိုပြီးတက်တက်ကြွကြွပူးပေါင်းဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းEU နိုင်ငံသားရေးမူဝါဒဆိုင်ရာအကြီးအကဲကက်သရင်းအက်စတန်ကအင်္ဂါနေ့ကပြည်သူ့နိုင်ငံစတရက်စ်ဘတ်မြို့မှာရှိတဲ့ဥရောပပါလီမန်မှာပြောဆိုသွားပါတယ်။လွန်ခဲ့တဲ့2011ရွေးကောက်ပွဲတွင်ကနေစာရင်တိုးတက်မှုတွေအများအပြားတွေ့မြင်ရပြီးEU ရဲ့မ
Dwame, Lupiovare, Uropa Tamaga, Nanganyai, GK, Catherine, Ashton, Usane, Kuzle, Puehale, Machagi, Nimanang, Utayapu, season in Jang, EU, Uropa Tamaga, Yashi, Riga, Piojavarishim. Pitulu Dokuzapu Committee, CRPBGO, Namayo, Utijane, Longane, Guapiampi, a tipianle, Puezibu, Pinsinere Jang, CRPB Gangs on Nigapiovare. တထောင်960ပြည်နှစ်ကပါတီဇွန်ဒီမိုကရေစီအထွေထွေရွေးကောက်ပွဲပြည်တဲ့နောက်ပိုင်းတထောင်960ခုနှစ်စက်တင်ဘာလ16ရက်နေ့မှာပြည်သူ့လွတ်တော်ကိုစားပြုကော်မတီ မြောက်ကိုရီးယားနိုင်ငံကဒုံးကျည်နဲ့နျူကလ িয়ার ရဲ့မအောင်မြင်တဲ့ဒုံးမြန်ပြစ်လွတ်မှုလှုပ်ဆောင်ခဲ့ပြီးအမေရိကန်ပြည်ထောင်စုဘက်ကစာနယ်ရိတ်ခါအကူအညီတွေရပ်ဆိုင်းဖို့ဆုံးဖြတ်ခဲ့တာပါရှင်။အာဖဂန်လုံခြုံရေးနဲ့ပတ်သက်လို့ကုန်ကျစရိတ်တွေအများအပြားရှိနေပြီမဲ့လဲတောင်းကျမ်းသူတွေရဲ့လက်ထက်မှာထားခဲ့မှာမဟုတ်တဲ့အကြောင်းနေတိုးမဟာမိတ်အဖွဲ့ကပြောဆိုပါတယ်။၂၀၁၄ခုနှစ်မှာအာဖဂန်လုံခြုံရေးနဲ့ပတ်
အဖွဲ့ကိုခိုင်ခိုင်မာမာအစားထိုးချထားခဲ့မယ်ဆိုပြီးနေတိုးအဖွဲ့အတွင်းရေးမှူးချုပ်အန်ဒါစ်ဖော့ရက်စ်မန်ဆန်ကမနေ့ကပြောဆိုပါတယ်အာဖဂန်တပ်ဖွဲ့တွေကိုလုံခြုံရေးတာဝန်တွေလွှဲပြောင်းပေးဖို့အတွက်အချိန်ကြီးရတာမူလကတတ်မှတ်ထားတဲ့အတိုင်းမပြောင်းလဲဘူးလို့သူကဆိုပါတယ် စီးရီးယားနိုင်ငံမှာအစိုးရတပ်တွေနဲ့လက်နက်ကိုင်တော်လှန်ရေးသမားတွေအကြားအပြစ်ခတ်ရစဲရေးသဘောတူညီချက်ပြက်ပြဲပြီးအစိုးရတပ်ဖွဲ့ဝင်တွေကအတိုက်ခံတွေခြေကုပ်ယူထားတဲ့နေရာတွေကိုတပ်ဖြန့်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။သမရဘရှာအယ်အာဆတ်ကိုတစ်ဆာခံတဲ့အစိုးရတပ်တွေဟာလက်နက်ကြီးတွေနဲ့အသားစီးကနေပြစ်ခတ်တိုက်ခိုက်နေတဲ့အကြောင်းဗြိတိန်ခြေစိုက်စီးရီးယားလူခွင့်ရေ
ဒီမှာတော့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 ဒီမှာတော
ဒီအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုမနက်ပိုင်းပြင်ညပိုင်းမှာထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေကြပါစီရှင်။ရှင်လန်းချမ်းမြေနိုင်ကြပါစီခင်ဗျာ။